จนเราทรานส์พอร์ตจองเนี่ยปะทะพี่รอเมทาเลยตะคูชื่อเลยป่ะเนาะเสียยีฟูบล็อกย้ายฉินโลเมทรานส์พอร์ตตรงอ่ะมะเนทรานส์พอร์ตจองนี่ပြောไปบ่าวเนี่ยဒီวิดีโอก็တော့ professional tripod guide မဟုတ်ပါဘူးကျွန်တော် beginner level tripod guide ဖြစ်ပါတယ်ပြီးတော့ဒီวิดีโอက tripod review မဟုတ်ပါဘူးဘယ်လိုလူတွေကဘိုင်းတဲ့လူတွေကဘယ်လို tripod မျိုးသုံးသင့်တယ်ဆိုတော့ဒီ tripod ဘယ်လိုရွေးချယ်မလဲဆိုတော့ video လို့ပြောရင်ပုံမှန်ပါလိမ့်မယ် Okay beginner guide ဖြစ်တဲ့အတွက် tripod ဆိုတော့မသိသေးတဲ့လူတွေကိုအရင်ဆုံးပြောပြမယ် tripod ဆိုတော့အခုကျွန်တော်ဒီမှာရိုက်တယ်လို့မျိုးပေါ့နော်ဒီတိုင်းဖုန်းတီးတန့်တင်လို့ရမယ်ဒါမှမဟုတ်ကင်မရာတီးတန့်တင်လို့ရမယ်ဒီလိုသုံးချောင်းပေါ့နော်ကျွန်တော်ဒီမှာပုံလေးပြထားပေးတယ်အဲအဲ့ဒါကိုကျွန်တော်က tripod လို့ခေါ်ရပေါ့နော်အဲ monopod လို့ဘာလို့လဲရှိပါသေးတယ်โอเคအဲ့ဒါရထားပါဒီဗီဒီယိုမှာတော့ကျွန်တော်ဒီ tripod အကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်တော့မရှင်းပြတော့ဘူးအချမ်းမြားပြီး tripod က2မျိုးရှိတယ်သတ်မှတ်ထားလို့ရတယ် photo tripod နဲ့ video tripod ဓာတ်ပုံနဲ့ video 2မျိုးပဲရှိတာဆိုတော့လေ photo tripod video tripod အဲ့ဒီ video tripod နဲ့ photo tripod မှာမှအများကြီးထပ်ခွဲထားတာရှိသေးတယ်သူရဲ့ပုံစံတွေအရွယ်အစားတွေကျွန်တော်ဟက်ကဘလိုမျိုးလဲအရွယ်စားဘလောက်ရှိတယ်ထပ်ဘယ်နှစင်းတော့ထပ်မြင်လို့ရတယ်တချို့ဆိုနှစ်စင်းတော့ပဲမြင်လို့ရတယ်တချို့ဆိုရင်၃စင်းတိမြင်လို့ရတယ်အခုကျွန်တော်ဟာဆိုရင်၃စင်းတိကိုမှဒီအပေါ်မှာထပ်ပြီးမြင်လို့ရသေးတယ်ဗောနော်အဲ့လိုဟာမျိုးတွေလည်းရှိမယ်အဲပြီးတော့သူ့ရဲ့အလေးချင်ဗောနော် fiber နဲ့လောက်ထားတာလားဒီ stand နဲ့လောက်ထားတာလားဘလောက်လေးတာလဲပြီးရင်ဒီတဲဝါလို့လွယ်တာလားကျွန်တော်တင်မဲ့ကင်မရာပေါ်မူတည်ပြီးတော့အကြီးအသေးတွေလည်းရှိသေးတယ်ဗောနော် weight ဘလောက်ခံနိုင်တယ်လဲပေါ့ဘလိုမျိုးတွေလဲဈေးကဘလောက်လဲဒါလေးပါကျွန်တော်ထည့်ပြောမယ်ဆိုရင်ဒီ video ကဒီရောက်ခမိုင်း1000ညလို့ပြောရမယ်ဗောနော်ပြီးမှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်အဓိကဒီရွေးချယ်ရမယ့်အပိုင်းလေးတွေကိုပဲကျွန်တော်ပြောပြပေးမယ်အဲ့တော့ကိုယ့်ရဲ့ channel နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးရွေးချယ်ရမလဲဆိုတာလေးကိုကျွန်တော်ဒီ video မှာအဓိကပြောပြပေးမယ်အခုနကျွန်တော်ပြောလို့ပဲ photo tripod နဲ့ video tripod နှစ်မျိုးရှိတယ် okay video tripod အကြောင်းလေးရင်ပြောပြပေးမယ် video tripod ကျတော့အခုကျွန်တော်ဒီမှာ build ပြထားပြီးသလိုပဲသူကပေါ်အောင်ဘေးပညာကိုစမှုဖြစ်အောင်ပွားလို့ရတယ်ဒီ record နှိပ်ပြီးတော့ရိုက်တဲ့အခါမှာကျွန်တော်တခါတည်းပန်လာပန်သွားတာတို့ကျွန်တော်အပေါ်အောင် DF data download လုပ်တာတို့အဲ့ဒီနေရာတွေမှာကျွန်တော်တို့ဒီ video tripod ကကောင်းကောင်းလုပ်လို့ရတယ်သူကစမှုဖြစ်တယ်ပေါ့နော်အစမှုဖြစ်တဲ့ဆိုတာကိုယ့်ရဲ့ဒီလက်အနေထားပေါ်နဲ့မူတည်တဲ့ကိုကျွမ်းကျင်ကျွမ်းကျင်လို့စမှုပေါ့နော်သူရဲ့အားနည်းချက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီဗီဒီယိုကျွန်တော်အခုရိုက်လို့လိုမျိုးပဲဒီ horizontal ပဲလို့ရတယ်ကျွန်တော် TikTok site TikTok ရိုက်လို့လိုမျိုးကျွန်တော် download ရိုက်လို့မရဘူးတကယ်လို့ download ရိုက်ချင်တယ်ဆိုရင်သူရဲ့ hack ကိုတသက်ထပ်ဝင်မှရမယ်တချို့ camera site တွေမှာကျွန်တော်တွေ့ဘူးတယ်အဲဗီဒီယိုထိုင်ပေါ်ကိုမှကျွန်တော်တို့ download ရိုက်လို့ရအောင်ပြောင်းတဲ့ hack လေးပေါ့နော်အဲ့ဒါလေးထပ်ဝင်ပြီးတော့တက်ရိုက်ရင်တော့ရတယ်အဲ့ဒါကြီးကျွန်တော် camera site မှာစုံစမ်းကြည့်လိုက်ပေါ့နော်အဲ့လိုမျိုးလေးတက်ရိုက်လို့ရတယ်โอเคနောက်တစ်ခု photo tripod photo tripod ကြတော့သူရဲ့နာမည်တိုင်းပဲဓာတ်ပုံရေးဖို့အတွက်ပဲတည်တန့်ထုတ်တာဒါပန်နာရီဘာတွေကိုကျွန်တော်တို့တစ်ခါလေးရိုက်နေနေလုံးလို့မရဘူးเนาะကျွန်တော်ဒီဘက်ဘေးပညာလုတ်ချင်တာကိုတစ်ခါလေးချိန်ထားပြီးတော့မှ logic ပြီးတော့ကျွန်တော် record နှိပ်ဒါပဲရမယ်ပေါ့เนาะ record နှိပ်တိုင်းနဲ့ကျွန်တော်အပေါ်အောက်တရက်ဒေတာလုတ်ချင်တာတို့ဘေးပညာပန်ချင်တာတို့ဆိုရင်ဒီ photo tripod တွေကအဆင်ပြေမှာမဟုတ်ပါဘူးသူကကိုလိုချင်တဲ့ဟာကိုတစ်ခါလေးချိန်ထားပြီးတော့ကျွန်တော် logic ထားပြီးတော့ဒီတိုင်းရိုက်ထားမှာအဆင်ပြေပါလိမ့်မယ်အခုကျွန်တော်ရိုက်တလိုမျိုးပဲကျွန်တော်ဒီဘက် camera ကိုညီမဲထောင်ထားမယ်ဆိုရင်ဒါ photo tripod နဲ့အဆင်ပြေတယ်ပေါ့เนาะphoto tripod ရဲ့အားစာချက်တစ်ခုကကျွန်တော်ခုနဗီဒီယို tripod မှာကျွန်တော် download ရဲ့လို့မရဘူးပေါ့နော်အဲဒါပေမဲ့ဒီကျွန်တော်တို့ဒီ photo tripod မှာ camera ကို download ရဲ့လို့ရတယ်နောက်တစ်ခုက photo tripod တွေကကျွန်တော် video tripod တွေထပ်ပို့ပြီးတော့ပေါ့လေးရှိတယ်ပေါ့နော်အဲ video tripod တွေထဲမှာလည်းပေါ့တဲ့ဟာတွေတော့ရှိတာပေါ့အဲဒါပေမဲ့ဒီ budget အတိုင်းမှာရှင်ကြည့်မယ်ဆိုရင်ကျွန်တော်ဒီ photo tripod လေးတွေကနည်းနည်းဈေးပိုတက်တာရေပေါ့နော်ဒီ video tripod တွေထက်ဆိုင်အဲဈေးတွေပါရတော့ကျွန်တော်လည်းတခုတခြားမသိဘူးကျွန်တော်လည်းအများနဲ့ဝယ်သုံးနေရမှာတော့ဘယ်လောက်နေဖြစ်နေပြီလဲကျွန်တော်လည်းမသိဘူးအဲ့တော့ဒီကိုသုံးကျင်တဲ့ဟာကိုကျွန်တော်ကင်မရာဆိုင်မှာသွားပြီးတော့ကြည့်လိုက်တာပေါ့ကောင်းပါပေါ့နော်အဲ့တော့ဘယ်လိုလူမျိုးတွေကဘယ်လိုမျိုးထိုင်ဖို့ရွေးချယ်ရမလဲဆိုတာကိုပြောပြမယ်ကိုကအငြင်းကြီးမမြိုက်ချင်ဘူး movement လေးပါသွားကျင်တယ်ကျွန်တော်ခုနပြခဲ့သလိုပဲကျွန်တော်အပေါ်အောက်တွေဘေးပညာတွေကိုကျွန်တော် record နှိပ်ပြီးတော့တခါတည်းလို့ပန်သွားတာလေးပါလေးရိုက်ချင်တယ်ကျွန်တော် blog ရိုက်ချင်တယ်ကျွန်တော် sign လေးပါလေးပါပြမယ်ပေါ့နော်ကျွန်တော်ဒီ movement လေးနဲ့အဲသူ့မေးထားသလိုမျိုးပေါ့နော် full blog ရိုက်ချင်တာလို့ပါလို့ဆိုရင်ဒီ video ထိုင်ဖို့ဝယ်လိုက်တာပေါ့ကောင်းပါပေါ့နော်ကျွန်တော်နောက်မှကိုက download ရိုက်ချင်တဲ့စိတ်ပေါ်လာရဆိုတော့ဒါထပ်ဝင်လိုက်ပါတော့ဒီဒီသူ့ရဲ့ hack လေးထပ်ဝင်လိုက်ပြီးတော့ရိုက်လို့ရတယ်ကျွန်တော်တော့ဒီ video time box ပို့ပြီးတော့အဲအပ်ပေးတယ်ပါတော့အဲတရားကျူရလည်းနည်းနည်းပို့ပြီးတော့လေးဝမယ်ဆိုပေမဲ့လည်းတိတ်မကွာဘူးရှာတတ်မယ်ဆိုရင်တော့ဒီပေါ့ပေါ့ပပလေးလည်းရှိမှာပါအခုကျွန်တော်ရိုက်တလို့ပဲအခန်းထဲမှာပဲရိုက်မယ်ဒီဘာမှဒီ talking hack video မျိုးလို့ပဲရိုက်မယ်ပါတော့ဒီလိုပဲစကားထိုင်ပြောမယ်အဲ့လိုမျိုးရိုက်မယ်ဆိုရင်တော့ဒီ photo time box နဲ့လည်းအဆင်ပြေပါတယ်ပါတော့အဲကိုက download လည်းရိုက်လို့ရမယ်ပါတော့ကျော်ဈေးလည်းအများကြီးမသုံးကြည့်ဘူးဆိုရင်တော့ဒီ photo tripod နဲ့ကရွေးချယ်လို့ရပါတယ်ဒီ channel ဒီ tripod design တွေအနေထားတွေဘယ်လိုမျိုးသုံးရလဲဆိုတာတွေပါကြီးကတော့ဒီ tripod တွေလည်းအများကြီးရှိတော့ကျွန်တော်အားတွေပါရှောက်မပြောတော့ဘူးပေါ့နော်အဲ့အားတွေကိုတော့ကျွန်တော်ကိုကရွေးချယ်လိုက်ပေါ့နော်ကို photo tripod ရွေးမှလားကို video tripod ရွေးမှလားအဲ့ဟာကိုကိုကအရင်ဆုံးရွေးချယ်ပြီးပြီဆိုရင်ဆိုင်မှာကိုဒီ video tripod ရွေးမှဆိုရင်ကို video tripod တွေကကိုသုံးမဲ့အနေထားတွေပေါ့အလေးချိန်တွေပါကိုဘယ်လောက်ဒီမြင့်မှလဲဒါကတော့ကိုယ်တိုင်ဆုံးဖြတ်ပေါ့နော်ဒါတရားနဲ့တရားနဲ့ကဒါတူမှန်မှုတဲ့တော့ကျွန်တော်တော့ဒါကြီးကိုသိချာကြီးတော့ပြောပြလို့မရဘူးကောနော်ဒီ full blog ရဲ့ channel ဆိုပေမဲ့လည်းဘယ်လိုမျိုး time box ရွေးမယ်လဲဆိုတာဒါကိုယ့်ရဲ့ရိုက်မဲ့အနေထားပေါ်ကြီးကိုသုံးပြမဲ့ကင်မရာပေါ်ကြီးရတဲ့အများကြီးမူတည်တဲ့အတွက်
ะถ้าတော့ကိုကိုဒီဗီဒီယိုထိုင်ဘောယူပါလားဖိုတိုထိုင်ဘောယူပါလားကိုအရင်စဉ်းစားပြီးတော့ဒီကင်မရာဆိုင်မှာအဲဒါမှမဟုတ်ထိုင်ဘောရောင်းတဲ့ဆိုင်မှာသွားပြီးတော့ဒီရွေးချယ်လိုက်တာပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်โอเคဒီလောက်ဆိုရင်ကိုကဘယ်လိုမျိုးထိုင်ဘောကိုရွေးချယ်ရမလဲဖိုတိုထိုင်ဘောရွေးရမလားဗီဒီယိုထိုင်ဘောရွေးရမလားဆိုတော့ကိုတိတော့ပြီးတော့ယူစားပါတယ်ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါ